表姐那个，他哥啊，俺是十八公斤，他哥啊里，俺是八公斤嘛，皮的，皮准是的，一年嘛变皮嘛，啊啥皮大多，哎，送到大伯变烂嘛，提前嘛加着，就那路的，他前中啊就那路。天嘛，妈个的，怪别的，今年嘛，手臂子话比，那前头个都要讲到会，就那路就是开的，就那路这么着急啊，心里比头的多，眼都比多比。表姐那个，就那路的，你可能是啊，对中央，你可能是叫，就那路压个的，对某个是啊，对中，比头欧洲也对中，噶巴对中，南安也对中呢，比头的也对边呀，看啥目的，碰表那边，要空嘛，就那路的。唐古啊，俺这些个呀，顶个的就一批的，四六年用户呢，蛮感到，几多欧洲卫生的股，蛮那个表来不，赚到主题，一滴个那种啊，人人呢，南京的来读的阿龙的，几多欧洲的奥嘛，西古西亚没收的，脑松，我佩服，两笔个家了，阿大家咯，赚到主意，一打安尼的收下呗。哎，你话拍个三百来米的卡，哎，你话拍也算全部内住，人家比都的阿罗诺加拉比，把比赛用的嘞，就那路也，那应该也拿个，够，就那路的，出色不破家罗嘛，别的，哎，你对，但那个龙比都米阿个高来看拉布，但那个龙。南安都南安大庙龙阿龙来看了不？那可能是已经避开了。你家里嘛咯，龙年祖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 ，这叫么嘞？龙年祖的阿啥不咯？他比不是这抓龙虾都的阿啥不？阿庙子被杀开阿比巴会。你可能是他妈嘛，对内吃的，岛内吃的，都的阿得的，对内岛内吃的，比都的送项目的不？送项目个被阿杀嘞，阿那对内阿杀啦。比如办对那个，比如这些必须有啥物事，没得呀，也有给的呀，你不咯？哎，你送项目的，你拿目的，本身不给呀，你不咯？心里讲嘛，就那路的，穿着裤子呀，阿龙拿来的我包多少币？哎，你跟那种卤猪骨、卤猪皮，面多少钱啦？哎，你阿妈的心，可把鸡卡吧，啥的，对嘛，丢啦呗？哎，你阿妈嘛，就那路也，也集中。扛上几撇的，马上没能干几撇的，这不过是也扛上撇的。阿美利坚说到个吧，阿古嘛努他了吧。表姐那个，多利亚那边咯，对面比我路阿的，不是呢，偷看路没阿布，某人偷看路没阿布，就那表的路巴拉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 路路没阿布，爱心路的，爱心说啥吧嘞？你母亲那个尼玛，乌比的路的，乌比的是吧？别多阿们，说多噶多阿们，说这个乌比的别贪污路阿的。阿拉说伊拉绿路也拉比，绿路也尼，老实对给啥的拉巴罗嘛。他的，就那路多阿尼的，蛮看到烂脚呢，别都阿龙也十六年用户呢，谁是抵抗目的吧？别都阿龙也谁是抵抗目的呢？就那路，第，当然也几个。干嘛个？阿妈的呀个，南昂带没收的，古邦少元负责安慰的吧？谢少安慰的，阿娘子拉我们。就那路的安慰的，阿娘子拉子也是吧的。阿叫，阿美利坚说着嘛，这边八十步一几把的，现在奥罗着嘛，美利坚安吉苏亚马古比对面几步八十步，阿龙阿们一几把的，他的乌布提吧，乌布提所言，应该人家。乌比的里扎来拿到南安皮的队，来过来南安嘛吧。他叫他这个对面屁股露阿的，这里对面屁股沙丁拉的起来面阿腿，屁股嘛起的屁股面部，南安人要南安大面阿沙，到达沙沙丁他的这里干杯，把马屁股、地屁股干杯股阿龙古邦八文部队，这里零天嘛到达沙沙沙写他吧的，古邦八文比如格里路比写比家吧。阿龙阿们在业绩在比了吧？就那路里的，就那表的台面，都底部个，都那底部是哪样的？说多阿蛮妙的，都哪样比对业的都露手你知道吧？我阿美利坚哪样说嘞？阿美利坚哪样嘛？就那么尼亚表都 credit 比，都哪样嘛？业绩在比的，不接比的呢？阿龙阿们在年半里的，阿钱卡拉嘛？你妈哪样讲？骗你的，对比没嘞？非谁对的路？阿龙阿们在下巴的，西安路的人他那里。
CBS လို့သတင်းဌာနတွေ BBC လို့သတင်းဌာနတွေပါလာမှသူတို့ကသတိထားမိကြတာပါဒါကြောင့်ကျွန်တော်တို့ပြည်သူတွေက awareness လုပ်ဖို့လိုအပ်တယ်မိမိလွတ်တော်မှတ်တွေလုပ်ဖို့လိုအပ်တယ်ပြည်သူတွေကတောင်းဆိုဖို့လိုအပ်တယ်ဒါကြောင့်ဒီ campaign ကိုအားလုံးပါဝင်ပေးကြပါဒေါက်တာဆာဆာစာပြန်နာမှာ Facebook page တွေမှာ share ထားပါတယ်အလွန်အမတန်အရေးကြီးတယ်ပေးပါလူစုကိုလူစုအဖြစ်အသိမှတ်ပြုဖို့ကဘာကြီးကအသိမှတ်ပြုဖို့အမေရိကန်လွှတ်တော်ကအသိမှတ်ပြုဖို့ UK လွှတ်တော်ကအသိမှတ်ပြုဖို့ပြင်သစ်လွှတ်တော်ကအသိမှတ်ပြုပြီးတကာလမှာနောက်ဆုံးကုလသမဂ္ဂအထွေထွေညီလာခံကြီးကအသိမှတ်ပြုပြီးကုလသမဂ္ဂလုံခြုံရေးကောင်စီကနေပြီးတော့ ADPR တွေနဲ့အသိမှတ်ပြုပြီးတကာလမှာကျွန်တော်တို့သွားကျင်တဲ့အောင်ပွဲပူပူနှိဆက်လာပါမယ်ဒါတော့ကဘာတန်ရေးတမန်ရေးပါပြည်တွင်းမှာဖြစ်နေတဲ့ကိစ္စများကတော့အားလုံးသိတဲ့အတိုင်းပဲအားလုံးကြားတဲ့အတိုင်းပါပဲကျွန်တော်တို့ဒီလှုပ်ဆောင်စရာရှိသည့်များကိုအားလုံးပူပေါင်းလှုပ်ဆောင်နေကြတာပါကိုကကဝစီဆိုးတည်သလားလို့ဆိုရင်ကျွန်တော်ကထိုးတည်နေဆိုတဲ့ဘက်ကနေယက်တီခဲ့တာ day 1 နဲ့ကပါလူတိုင်းလူတိုင်းကိုဗစ်ကာကွယ်ဆေးကိုထိုးခွင့်ရရင်ထိုးတင်ပါတယ်လူတိုင်းလူတိုင်းထိုးတင်ပါတယ်ကျမကြီးနဲ့နိုင်ငံကြီးနဲ့ဆိုင်မိမိကျမကြီးဒီလောကထိုင်ရေးကြည့်ပါတယ်တရုတ်ကာကွယ်ဆေးအစ်စ်ဆိုရင်လည်းထိုးရပါမှာတကဘာလုံးမှလည်းထိုးနေကြတာပါအမှားတကြိမ်လဲထိုးလို့ရတယ်ဒုတိယတကြိမ်လဲထိုးလို့ရပါမယ်နောက်တစ်ခုဒီနေ့ကျွန်တော်နောက်တစ်ခုပြောချင်တာက productivity နဲ့ပတ်သက်ပြီးပြောချင်တာပါဒါမဲ့ကျွန်တော်အကြံပြင်းလေးပဲပြောသွားမှာပါ productivity ဆိုတာကျွန်တော်တို့ပစ္စည်းထုတ်ကုန်တစ်ခုကိုထုတ်ရင်ကုန်ကြစေပါကဘာကြီးဒီဒါနဲ့ရှင်ပြိုင်နေတာမိမိထုတ်တဲ့ပစ္စည်းထုတ်ကုန်တစ်ခုရဲ့ကြတဲ့တန်ဖိုးကိုကြည့်ပြီးရီတံဘူကုန်ကြစေးကိုကြည်ပြီးမှလူတွေကအမျက်တင်ပြီးဈေးရောင်းရတာပါအဲ့တော့ရောင်းဈေးနဲ့ဝယ်ဈေးမှဟိုရောင်းဈေးနဲ့ကုန်ကြစေးတွေကိုနှုတ်ပြီးမှ profit ဆိုတာအမျက်ကိုရတာပါအဲ့တော့နိုင်ငံရဲ့တိုးတက်မှုမှာအဲ့နိုင်ငံတနိုင်ငံမှာရှိတဲ့ probability တိုးတက်မှုအမလောအမတန်ရည်ကြည်ပါတယ်အဲ့ဒီproductivity တက်ဖို့အလွန်အမတန်အရေးကြီးပါတယ်အဲ့တော့အဲ့ဒီ productivity ကိုကြည့်ပြီးမှနိုင်ငံတကာရဲ့စီးပွားရေးလူမှုရေးအနေအထားတွေစီးပွားရေးအနေအထားတွေအားလုံးကိုစဉ်းစားတာပါဒါကြောင့်ကမ္ဘာကြီးမှာ investment လုပ်တဲ့ကုမ္ပဏီတော်တော်များများပြီး labor ဈေးဈေးပေါ်သောနိုင်ငံပြောချင်တာကသူတို့ထုတ်ကုန်ရဲ့ကုန်ကြဈေးဈေးပေါ်သောနိုင်ငံမှာ investment လုပ်တဲ့အတွက်တရုတ်နိုင်ငံမှာသွားပြီးရင်းနှီးမြှုပ်နှံနေမြန်မာနိုင်ငံမှာလာပြီးရင်းနှီးမြှုပ်နှံနေအာရှနိုင်ငံတွေမှာရင်းနှီးမြှုပ်နှံကြတာပြောချင်တာကသူတို့ဒီကမ္ဘာကြီးကို competition ရှင်ပြိုင်ရောင်းချဖို့အတွက် productivity နည်းဖို့အတွက်ပေါ့နော်။သူတို့မဟုတ်လေကုန်ကြစိတ်နည်းဖို့အတွက်ရင်းနှီးမြှုပ်နှံတာပါ။အဲ့ဒီနေရာမှာဒါကျွန်တော်ဒီနေ့အကြံပေးပဲပြောမယ်။နောက်နေ့ကျမှကျွန်တော်အကျေပြောဖို့ရှိတယ်။ဒါအကြံပြင်းလေးပြောသွားမှာပါ။ labor ရဲ့လစာကိုလောက်သမားတွေရဲ့လစာတွေကိုတိုးပေးလိုက်ရင်အဲ့ဒီကနတော့ပစ္စည်းတစ်ခုချင်းတစ်ခုချင်းကုန်ကြစေးတက်လာမှာပါအဲ့တော့ကုန်ကြစေးတက်လာပြီဆိုရင်အဲ့ဒီကုန်ကြစေးကိုတက်လာတဲ့ကုန်ကြစေးကိုရောင်းချတဲ့လူကပုံမှန်ဈေးတစ်ခုနဲ့ပဲရောင်းမယ်ဆိုရင်အဲ့ဒီရောင်းချတဲ့လူကအမျက်နှဲသွားမယ်အမျက်နှဲသွားတဲ့အတွက်အဲ့ဒီနိုင်ငံမှာ investment ကျသွားမယ်ရင်းနှီးမြှုပ်နှံမှုလာလုပ်တဲ့လူတွေကအမျက်နှဲသွားရင်ရင်းနှီးမြှုပ်နှံမှုလာကျင်တော့ဘူးအဲ့တည်းချက်ဒါဆိုရင်သူတို့ကဘာလုပ်မလဲဈေးတင်ရောင်းလိုက်မယ်သူအမျက်ရအောင်ဈေးတင်ရောင်းလိုက်ရင်ဘာဖြစ်သွားမလဲသူတို့ကအမျက်ရသွားမယ်ကုန်ကြစိတ်များတဲ့အတွက်ဈေးမြတ်သွားမယ်ဒါပေမဲ့ပြဿနာကဘာဖြစ်လဲခဏတုန်းကစားသုံးတဲ့လူတွေကပို့ပြီးတော့အဲ့ဒီပို့သွားတဲ့ကုန်ကြစိတ်ကိုဝယ်စားတဲ့လူကပေးလိုက်ရတဲ့အတွက်စားသုံးတဲ့လူကပို့ပြီးတော့ကုန်ကြစိတ်များသွားမယ်အဲ့ဒါဆိုရင်ဘာဖြစ်သွားမလဲတိုင်းပြည်မှာငွေကြေးဖောက်ခွာမှု inflation ဖြစ်သွားမယ်inflation တက်လာတယ်ဆိုရင်ဘာဖြစ်မလဲတိုက်ပြည်ရဲ့စီးပွားရေးကျမယ်တခါ OBC ကိုဈေးတင်လိုက်တဲ့အတွက်စားသုံးသူတွေကစားသုံးသူကပို့ပြီးပေးလိုက်ရတဲ့အတွက်သူကနာတုံးကပို့ရလာတဲ့လစာကလေသူကနာတုံးကပို့ပေးလိုက်ရတဲ့ကုန်ကြစည်းအတွက်သူဒီပို့ပြီးတော့ပတ်စံပေးပြီးဝယ်စားလိုက်ရတဲ့အတွက်သူတွေ့သည်လာစားတူးခြင်းကလည်းသူတက်ပါမှအတိပ္ပယ်မရှိတော့ဘူး။ဒါဆိုရင်
လောကလာစာတူလိုက်တဲ့အတွက်ပေါ်တပတိတီမှာကနာတော်ကိုကြစိတ်တက်လာတဲ့အတွက်ရလန်းသည်ဘုသူတ္တမကျိုးမရှိဘူးတိုက်ပြစီပွားရေးလေ inflation ဖြစ်တဲ့အတွက်နင့်နာမေလောကလာစာရလာတဲ့ဝန်တန်းကလေကိုစင်းလုံးကြီးွားတဲ့အတွက်အဲ့ဒါကိုပူပြီးဝယ်စားရတဲ့သူရတဲ့လာစာတိုးလာတာနဲ့လည်းဘာမှအကျိုးများမရှိဘူးပြီးတော့အလုတ်ရှင်အတွက်လည်းမကိုက်ဘူးအလုတ်ရှင်ကဈေးမတက်ပြန်ဘူးဆိုရင်လေတိုင်းပြည်ကအမျက်နေသွားတဲ့အတွက်ရင်းနှီးမြှုပ်နှံမှုလူတွေမလာတော့ဘူးအဲ့ဒါဆိုရင်လည်းတိုင်းပြည်ကခဏတော့ရင်းနှီးမြှုပ်နှံမှုကြာမယ်အဲ့တော့ဒီအချက်တွေကိုကြည့်ပြီးအလုတ်သမားတွေကိုလောကလာစာတိုးပေးမယ်ဆိုတဲ့ကြွေးကြော်တဲ့ကျွန်တော်တို့ကိုစာဝေးတီပါတီညီလာခံရဲ့ကျွန်တော်တို့ဝန်ကြီးချုပ်ရဲ့ကြွေးကြော်တမ်းများနှစ်ခဏတော့ကတိုင်းပြည်ရဲ့ property high တက်လာမယ်ဆိုတဲ့သူရဲ့ကြွေးကြော်မှုတွေစီးပွားရေးပညာရှင်များရဲ့တွက်ချက်မှုအရာတက်တဲ့ကြီးလွဲနေတာကိုထောက်ပြနေကြတာကိုတွေ့ရတယ်။ဒါကြောင့်တစ်ခါတည်းကမှာတိုက်ပြတစ်ခုလုံးရဲ့စီးပွားရေးကိုကြည့်တဲ့အချိန်မှာလာစာတိုးလာတာလေခဏတော့လို့အချက်နဲ့ကြည့်မကောင်းမြန်ဘူး။တစ်ခါလာစာမတိုးပြန်ရင်လေပြည်သူတွေကဒုက္ခရောက်တယ်။ဒါကြောင့် policy ရေးဆွဲတဲ့လူတွေကလာစာတိုးတာကိုခဏတော့က investment တွေလုပ်ငန်းရှင်တွေအမျက်နှဲတဲ့အတွက် investment လုပ်တဲ့ investment ကျသွားရင်တိုက်ပြစီးပွားရေးထိမှာကိုတို့ဒီမဟုတ်လုပ်ငန်းရှင်တွေကသူ့ငွေအမျက်ကိုပဲလိုချင်တဲ့အတွက်ကုန်စင်းလုံးတက်လိုက်ရင်ကနာတော်ကဖြစ်လာမယ်အလုပ်သမားတွေပြန်ပြီးတော့ကိုရတဲ့ပတ်စံနဲ့ကိုပူပြီးတော့ပတ်စံကုန်ကြစေးပူများသွားမှာအဲ့ဒီတွေ inflation ဖြစ်သွားမှာငွေကြေးဖောင်းပွားသွားမှာငွေကြေးဖောင်းပွားသွားရင်တိုက်ပြစီးပွားရေးထိုးကြမှာအဲ့ဒါတွေအားလုံးဒီပတ်လေရိုက်နေတယ်ဆိုတာကိုကျွန်တော်ကမိမောင်းထုတ်ပြချင်တာနောက်နေ့ကျမှကျွန်တော်ဒါတွေကိုအကျေရှင်းပြမှာပါနိုင်ငံတကာနိုင်ငံရဲ့ investment တွေအဲ့ဒီနိုင်ငံမှာရင်းနှီးမြှုပ်နှံမှုလုပ်တဲ့အခါမှာအဲ့ဒီနိုင်ငံမှာရှိတဲ့ကနေတော့အကျိုးအမြတ်တွေကိုကြည့်ပြီးစီးပွားရေးရင်းနှီးမြှုပ်နှံတဲ့လူတွေကစဉ်းစားရတာပါဆိုလိုချင်တာကအခုအမေရိကန်လွှတ်တော်မှာဘာမှဘေးကိုပြတ်ထန်းလိုက်လို့ဘာမှဘေးအရာကျွန်တော်တို့ဒီမြန်မာနိုင်ငံကိုစီးပွားရေးပိတ်ဆို့မှုတွေလုပ်မယ်မြန်မာနိုင်ငံမှာရှိတဲ့ oil and gasရင်းနှီးတွင်ရင်းနှီးကုမ္ပဏီတွေကိုကမ်းလှမ်းရင်းနှီးကုမ္ပဏီတွေကိုပိတ်ဆို့မှုတွေလုပ်တော့မယ်ဆိုရင်သူ့နိုင်ငံရဲ့ main ကုမ္ပဏီရင်းနှီးကုမ္ပဏီကြီးရဲ့အကျိုးအမြတ်တွေထိခိုက်မယ်။ဒုနီလကောင်ပဲပြည်သစ်နိုင်ငံကလည်းအဲ့လိုမျိုးပိတ်ဆို့မှုတွေလုပ်ရင်သူ့နိုင်ငံရဲ့ total ရင်းနှီးကုမ္ပဏီကြီးထိခိုက်မယ်။အဲ့တော့သူ့နိုင်ငံမှာရှိတဲ့ investment တွေထိခိုက်ရင်သူ့နိုင်ငံမှာပြန်ရမယ့်အခွန်အခတွေနဲ့သူ့နိုင်ငံရဲ့စီးပွားရေးမောင်းနှင်အားကျမယ်။အဲ့တော့စဉ်းစားစရာတွေကအဲ့လိုမျိုးပတ်လည်စဉ်းစားနေကြတာ။အဲ့ဒါကြောင့်သူတို့နိုင်ငံမှာရှိတဲ့ဥပဒေပြုလွှတ်တော်အမှတ်များနဲ့အစိုးရများပြီးဘက်ပေါင်းစုံကစဉ်းစားနေကြတာ။ဒါပေမဲ့ကျွန်တော်ပြောသလိုအခုကအချိန်ကျပြီ။အဲ့ဒီအချိန်ကျတာဖြစ်တဲ့အတွက်အားလုံးကဝိုင်းဝန်းတောင်းဆိုနေကြတာ။အဲ့တော့ကျွန်တော်တို့သွားကြည့်နေတဲ့ရည်ရွယ်ချက်တွေဒါကြောင့်ဒီဥပဒေတွေပြဋ္ဌာန်းမှုအတွက်လှုပ်ရှားမှုတွေအတွက်အချိန်တွေပေးနေရတာ။ဒါကြောင့်နိုင်ငံတကာမှာရှိတဲ့မြန်မာနိုင်ငံသူနိုင်ငံသားများကိုNGO အဖွဲ့အစည်းတွေများကကောအစိုးရမဟုတ်တဲ့အဖွဲ့အစည်းများကကောလူ့အခွင့်အရေးအဖွဲ့အစည်းများကကောကုလသမဂ္ဂအဖွဲ့အစည်းများကကောကုလသမဂ္ဂရဲ့ကျွန်တော်တို့ရဲ့လူ့အခွင့်အရေးဆိုင်ရာမစ္စတာသောမတ်အန်ဒရူးဟာစာအဆိုင်မဲ့မဲ့ပြောဆိုနေတာသူတို့ကတောင်းဆိုလို့ပဲရတာတကယ်တမ်းစဉ်းစားဆုံးဖြတ်ရမှာကကံကံရှင်နိုင်ငံများကလွှတ်တော်များနဲ့ကံကံရှင်နိုင်ငံများရဲ့အစိုးရတွေကဒါလိုမျိုးအကျိုးမြတ်တွေနဲ့သူတို့စဉ်းစားတာတွေအများကြီးရှိတယ်ဒါကြောင့်ကျွန်တော်တို့ကျွန်ပိုင်ရှိကြီးများရဲ့ဝင်ငွေရလမ်းများကိုပိတ်ဆို့တားဆီးတဲ့နေရာမှာအခက်အခဲတွေရှိနေတာ။ဒါပေမဲ့ကျွန်တော်ကပြောသလိုပဲကနတော် productivity ကိစ္စတွေ investment ကျသွားမဲ့ကိစ္စတွေကုန်စည်နှုန်းတက်မဲ့ကိစ္စတွေဒေါ်လာဈေးတက်မဲ့ကိစ္စတွေပြည်သူတွေအခက်အခဲ labor shortage ဖြစ်မဲ့ကိစ္စတွေဒါတွေအားလုံးဒီအများကြီးကိုပတ်လည်ရိုက်နေတာဖြစ်တဲ့အတွက်သူတို့ဒီစဉ်းစားနေရနေပြီးတော့သူတို့အချိန်တွေကုန်နေတာကိုကျွန်တော်တို့ရဲ့စီးလုံးညညွတ်မှုနဲ့ကျွန်တော်တို့ရဲ့ပံ့ပိုးမှုတွေတိုးတက်မှုတွေလက်ရှိမြေပြင်မှာဖြစ်နေတဲ့အနေအထားများကလူစုများကိုလူစုများဖြစ်ကြောင်းကျွန်တော်တို့ရဲ့ထောက်ပြနေမှုထောက်ပြနေမှုကနေသူတို့ယနေ့လိုအမေရိကန်လွှတ်တော်ကြီးကကောပြည်သစ်လွှတ်တော်ကြီးကကောကျွန်တော်တို့ဘက်ကိုစတင်ပြီးတော့အမှန်တရားဘက်ကိုဘလာဘလာဘလာမလုပ်တော့ဘဲအရှင်ယူဖို့စလာတာဒီကျွန်တော်တို့အတွက်အောင်ပွဲတစ်ခုဆိုတာကိုကျွန်တော်မိမောင်းထူပြလို့ရင်အားလုံးမင်္ဂလာပါအရေးတော်ပုံအောင်ပါပြီမင်္ဂလာပါကျွန်တော်နောက်နေ့ကြမှာဒါဒီအခြေရှင်းပြပါပါအားလုံးမင်္ဂလာပါအရေးတော်ပုံအောင်ပါမင်္ဂလာပါခင်ဗျ